ပပေးရမြို့နယ်ကုန်းတယ်လန်းနယ်26လမ်းထောင်းမှာရှိတဲ့အိမ်ဆောက်ပစ္စည်းအယောင်ဆိုင်အတွင်လူသုံးဝင်ရောက်ပြီးဆိုင်ရှင်ကိုဓာတ်နဲ့ထိုးကာငွေရီလူရမှုနိုဝင်ဘာ2ရက်ညပိုင်းကဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာ2ရက်ည6နာရီခန့်မှာပပေးရမြို့နယ်ကုန်းတယ်လန်းနယ်26လမ်းထောင်းမှာဖွင့်ထားတဲ့တစ္ဆာအိမ်ဆောက်ပစ္စည်းအယောင်ဆိုင်အတွင်ကိုလူသုံးဦးကမက်စတီတက်ပြီးဝင်ရောက်လာ
ဒီနေ့ထုတ်ပြီးတဲ့နောက်စိုင်းအတွင်းမှာရှိတဲ့ငွေကြေးသိန်းရာခနန်းခန့်ကိုလူယူသွားတဲ့အပြင်စိုင်းအတွင်းမှာရှိတဲ့လက်ကင်ဖုန်းနဲ့မော်တော်ယာဉ်တော့ကိုထပ်မံလူရဲသွားခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးနိုဝင်ဘာ3ရက်မှာအခင်းဖြစ်ပေါ်တဲ့ဆိုင်ဟာတော့ပိတ်ထားပြီးစိုင်းအတွင်းမှာရှိသူတို့ကိုမြင်မြင်ရသက်ဆိုင်ရာရဲစခန်းကိုမြင်မြင်မှုသာပြန်လည်